တင်သာကျော်လွှားနိုင်သူတွေမဆုံးတော့တဲ့လောကဖြတ်တန်းနိုင်ဖို့လေအမှန်တရားဒါတရားနဲ့မြင်တွေ့နိုင်ပါစေကံဘာဒီငိမ့်ချမ်းသာရစေချွတ်တဲ့မှုတွေမစင်စားရှောင်းလန်းနိုင်သူတွေစာတင်သာပရိယတ္တိတင်ကြနေတယ်လေကိစ္စနေရဲ့အနေအထားသာသနာကိုလွှမ်းမိုးသွားရှားပါလာသောမျိုးဆက်များတတိမထားစာသင်၌တွေပြောင်းကွယ်သွားသာသနာကြီးကွယ်သွားနိုင်